ကျွန်တော်တို့ဖုန်းကနေမှတ်ဖြတ်မိလိုက်တဲ့ဓာတ်ပုံတွေဗီဒီယိုတွေကိုဘယ်လိုမျိုးပြန်ယူကြမလဲဒီနေ့ဗီဒီယိုမှာတော့အရွေးရှင်းဆုံးနဲ့အလွယ်ကူဆုံးပြန်ယူလို့ရတဲ့နည်းကိုပြပြပေးပါမယ်ဗီဒီယိုလေးကိုစောင့်အောင်ကြည့်ပေးပါကိုမှတ်ဖြတ်မိလိုက်တဲ့ဓာတ်ပုံတွေဗီဒီယိုတွေကိုပြန်ယူဖို့ဆိုရင်ကျွန်တော်ကတော့ application လေးတွေကိုသုံးသွားမှာဖြစ်ပါတယ်ပထမဆုံး application ရဲ့နာမည်ကတော့ Andeliter ဆိုတဲ့ app ပါဒီ app ကိုကျွန်တော်တို့ Play Store မှာသွား download ရပါတယ် Play Store သွားပြီးတော့ Andeliter လို့ရိုက်ရှာလိုက်ပါဒါဆိုရင်တော့အထူးဆုံးမှတွေ့တဲ့ app လေးကိုမိတ်ဆွေတွေနဲ့ download အရင်ဆွဲပြီးရင် install တင်ပြလိုက်ပါကျွန်တော်တို့ဒီ Andeliter ဆိုတဲ့ app တွေတစ်ချက်ဝင်လိုက်ပါပြီးရင်တော့အောက်ကနေကျွန်တော်တို့ name ဆိုတာလေးနှိပ်ပြလိုက်ပါပြီးရင်ဒီအောက်မှာလည်းကျွန်တော် name set နှိပ်ပြပါအဲ့ဒီမှာကျွန်တော်တို့ permission တောင်းပါတယ်ကျွန်တော် allow ကိုပဲနှိပ်ပြလိုက်ပါဒီ application ကကျွန်တော်တို့ phone က root out ထားမှသာလျှင် video တွေပါ scan ဖတ်လို့ရမှာဖြစ်ပါတယ် root out မထားတဲ့ phone တွေမှာဆိုရင်တော့ကျွန်တော်တို့ဓာတ်ပုံတွေပဲ scan လုပ်လို့ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော် image scan ဆိုတာလေးနှိပ်လိုက်ပါဒါပြီးရင်တော့တစ်ချက်စောင့်ပေးပါဒီဘက်ကတရားခိုင်နှုန်းပြည့်တဲ့အထိစောင့်ပေးရမှာဖြစ်ပါတယ် scan လုပ်တာပြီးသွားပြီဆိုရင်တော့မိတ်ဆွေတို့ကိုယ့်ရဲ့မှာ setting မှာဖြတ်ခဲ့မိတဲ့ဓာတ်ပုံတွေကိုဒီမှာတွေ့ရတော့မှာပဲဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့အခုလက်ရှိ phone ထဲမှာရှိတဲ့ဓာတ်ပုံတွေကိုလည်းတွေ့ရမှာဖြစ်တဲ့အပြင်ကိုယ်အရင်ကဖြတ်ခဲ့ပြီးသားဓာတ်ပုံတွေကိုလည်းပြန်တွေ့ရမှာပါဓာတ်ပုံတွေအများကြီးကိုမိတ်ဆွေတို့တွေ့ရပါလိမ့်မယ်ကျွန်တော် setting မှာဆိုလည်းဓာတ်ပုံ3000ကျော်ကိုတွေ့ရပါတယ်ပြန်ပြီး restore လုပ်ချင်တဲ့ဆိုရင်ဖြတ်လိုက်တဲ့ဓာတ်ပုံကိုတစ်ချက်ထောက်လိုက်ပါထိတ်ကဒီဘက်က save that icon လေးကိုနှိပ်လိုက်ပါဒါလေးနှိပ်ပြီးတော့ save file ဆိုတာလေးနှိပ်လိုက်ပါပြီးရင်တော့ agree and view ဆိုတာကိုနှိပ်ပြလိုက်ပါဒါဆိုရင်တော့ခဏလောက်ကြော်ညာလေးကြည့်ပေးရပါတယ်ကြော်ညာလေးပြီးသွားပြီဆိုရင်တော့ file က auto save သွားမှာပဲဖြစ်ပါတယ်တကယ်လို့ခုနကတော့ application နဲ့အဆင်မပြေဘူးဆိုရင်တော့နောက်တဲ့ application တစ်ခုရှိပါတယ်ဒါကတော့ disk sticker ဆိုတဲ့ application မှာကျွန်တော် Play Store ကိုသွားလိုက်ပါသွားပြီးတော့ disk digger လို့ရိုက်ရှာလိုက်ပါပြီးတော့ထိတ်ဆုံးမှရှိတဲ့ app လေးပါဒါလေးကိုမိတ်ဆွေတို့ download ဆွဲ install တင်လိုက်ပါနော်နောက်ဒီ application လေးတွေကိုတစ်ချက်ဝင်လိုက်ပါမပြီးသွားပြီဆိုရင်တော့ကျွန်တော်တို့အနေနဲ့ဒီမှာဓာတ်ပုံတွေကို scan လုပ်မှာလား video တွေကို scan လုပ်မှာလားဆိုပြီးတော့ရွေးလို့ရပါတယ်မိတ်ဆွေတို့ကဓာတ်ပုံတွေကို scan လုပ်ချင်တယ်ဆိုရင် search for lost photo ဆိုပြီးတော့နှိပ်လိုက်ပါဒါပြီးသွားရင်ခဏလောက်စောင့်ပေးပါဒါဆိုရင်တော့ scan ဖတ်တာပြီးသွားပါပြီ okay လေးနှိပ်လိုက်ပါဒါဆိုရင်တော့ဒီအောက်မှာမိတ်ဆွေတို့ရဲ့ဓာတ်ပုံတွေတွေ့ရတော့မှာဖြစ်ပါတယ်ကျွန်တော် setting မှာဆိုရင်ဓာတ်ပုံ3000ကျော်တောင်ရှိရပါတော့ဒီလိုဓာတ်ပုံတွေကကိုယ့် setting မှာရှိပြီးသားဓာတ်ပုံတွေလည်းဖြစ်နေတတ်ပါတယ်တကယ်လို့ပြန်ပြီး restore လုပ်ချင်တယ်ဆိုရင်တော့ကို restore လုပ်ချင်တဲ့ဓာတ်ပုံလေးတစ်ချက် select မှတ်လိုက်ပြီးရင်တော့အောက်က recover ဆိုတာလေးနှိပ်လိုက်ပါဒါပြီးရင်တော့ dev ကစေ the file to custom location ဆိုတာလေးနှိပ်လိုက်ပါဒါပြီးရင်တော့ code စေချင်တဲ့ဒါ folder တစ်ခုကိုရွေးပြီးတော့စေလိုက်ပါကျွန်တော်ကတော့ဒီမှာ document ကို select မှတ်လိုက်မယ်ပြီးရင်တော့ use this folder ဆိုတာလေးနှိပ်လိုက်ပါမယ် allow နှိပ်လိုက်ပါဒါဆိုရင်တော့ file ကကျွန်တော်တို့ခုနကတည်းက document folder လေးကိုရောက်သွားမှာပဲဖြစ်ပါတယ်ဒါကတော့ဓာတ်ပုံတွေကို scan လုပ်ပြီးတော့ save တာပဲဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့က video တွေကိုလည်း scan လုပ်ပြီးဖတ်ချင်တယ်ဆိုရင်ကျွန်တော်တို့အောက်က search for lost video ဆိုတာလေးနှိပ်လိုက်ပါဒါဆိုလည်းခုနအတိုင်းပဲဒါ video တွေကို scan ဖတ်သွားမှာဖြစ်ပါတယ်ပြီးရင်တော့ကိုလိုချင်တဲ့ video ရှိတယ်ဆိုရင် image လစ်ချစ်ပြီးတော့အောက်က recover ဆိုတာလေးနှိပ်လိုက်ပါပြီးရင်တော့အလဲအဟာလေးပဲပြန်နှိပ်ပါအဲဆိုရင်လည်းခုနအတိုင်းပဲကိုယ့်ရဲ့ setting ကိုပြန်စေးသွားမှာပဲဖြစ်ပါတယ်သူတို့က free application တွေဖြစ်တာနဲ့အညီကြော်ညာလေးတွေတော့ကြည့်ပြရပါတယ်ဒီနေ့ video လေးကိုကြိုက်တယ်ဆိုရင်တော့ like ပေးခဲ့ပါ comment မှာလည်း okay လို့ရေးခဲ့ပါကျွန်တော်တို့ idea knowledge share တွေမှာလေ့လာနိုင်တဲ့ online တင်တဲ့နေကိုဒီ video ရဲ့ description မှာရေးပေးထားပါတယ် IDK online class ဆိုတဲ့ Facebook page မှာ like အောင်နိုင်ပါတယ်နောက်တဲ့ video မှာပြန်တွေ့ပါမယ် bye bye